ရှိတောင်အာရှနိုင်ငံများတွင်အာဆီယံအလဲကျဥက္ကဋ္ဌဖြစ်လာမည်ကမ္ဘောဒီးယားနိုင်ငံကနေတဆင့်တရုတ်ရဲ့ဖိအားမြန်မာနိုင်ငံပေါ်ရှိလာနိုင်တယ်လို့တန်တမန်အတိုင်းဝိုင်းကြားမှာပြောဆိုဆွေးနွေးနေကြပါတယ်။လက်ရှိမှာအာဆီယံဥက္ကဋ္ဌဖြစ်ဘရူနိုင်းနိုင်ငံကတာဝန်ယူထားပြီးယခုနှစ်အကုန်မှာကမ္ဘောဒီးယားနိုင်ငံမှာအလဲကျဥက္ကဋ္ဌတာဝန်ကိုရယူသွားမည်ဖြစ်ရာတရုတ်နှင့်ကမ
ဒီလိုမျိုးဆိုတော့ဘယ်လိုလဲဆိုတော့ကမ္ဘောဒီးယားကအခုလက်ရှိမှာအုတ်ကထပါเนาะဆိုတော့အဲ့ဒီအထားမှာအလှည့်ကြဥက္ကဋ္ဌကကမ္ဘောဒီးယားရဲ့ကိုယ်စားလှယ်တူဖြစ်လာမှာပေါ့ဗျာเนาะဆိုတော့အဲ့တော့အဲ့ဒီအထားမှာဒီတန်တမအတိုင်းဝန်ကြားထဲမှာပြောနေတာရှိတယ်ဗျာအဲ့ဒါကဘာလဲဆိုတော့ကမ္ဘောဒီးယားသာဖြစ်လာရင်တရုတ်ရဲ့ PR ကကမ္ဘောဒီးယားကိုယ်စားလှယ်ကနေတစ်ဆင့်တက်ရောက်လာနိုင်နေဆိုတာမျိုးလဲပြောဆိုဆွေးနွေးနေတာတွေရှိတာပေါ့เนาะ အဲ့တော့ပြောမယ်ဆိုလို့ရှိရင်ဒီစစ်ကောင်စီအနေနဲ့ဘယ်လိုအနေထားကိုမျှမှန်းပြီးတော့ဒီလိုမျိုးဆုံးဖြတ်နေတယ်လဲကြံ့ကြာနေတယ်လဲပေါ့เนาะဒါကတော့ကျွန်တော်တို့မပြောတတ်ဘူး။မြန်မာနိုင်ငံအရေးကိုဖြည့်ရှင်နိုင်ရန်အတွက်နောက်နိုင်ငံများအမေရိကန်ဥရောပသမဂ္ဂ EU တရုတ်နိုင်ငံအနေနဲ့အာဆီယံကနေတဆင့်မြန်မာနိုင်ငံကိုဖိအားပေးလိမ့်မယ်လို့မထင်ကြောင်းဆိုပါတယ်ကျွန်တော်တော့ဟိုပါပေါ့အာဆီယံပေါ်မှာတရုတ်ကအဲ့ဒါလောက်ဖိအားပေးလိမ့်မယ်လို့တော့မထင်ဘူးဗျသူတို့ကအခုအာဆီယံကလုပ်နေတဲ့အဲဟိုပါပေါ့ဆုံးဖြတ်ချက်၅ရက်နဲ့တရုတ်ရဲ့သဘောထားနဲ့ကတော်တော်လေးနှိစက်တယ်တော်တော်လေးနှိစက်တယ်ထူးခြားတာကတော့တရုတ်က တရုတ်ကဟိုပါပေါ့နော်ဒီနိုင်ငံခြားကအင်အားသုံးပြီးတော့တတ်တယ်နဲ့ဝင်ရောက်ဆက်ဖက်တာပေါ့နိုင်ငံခြားဆက်ဖက်မှုအဲ့ဒါကိုသူကထန့်ကျင်တာတစ်ခုသူကဟိုသူချာချာပါတာပေါ့ဆိုတော့အခုကဟိုနာဆာကကဒီဟိုကပြောတဲ့ကျွန်တော်တို့ကလည်းဟိုဒီအာဆီယံအသင်းကချမှတ်ထားတဲ့အဲဒီဟိုမှာချမှတ်ထားတဲ့၅ချက်ထဲမှာ သူကပြည်ဆောင်ဆွေးနွေးပွဲတွေလုပ်ဖို့ဆိုတဲ့ဟာတစ်ခုပဲသူကမလုပ်တာဒါပေမဲ့သူ့မှာလည်းအကြောင်းပြချက်ရှိတာကအော်ဘုလကနေစပြီးတော့အပြစ်ဟိုပါပေါ့အပြစ်ခတ်ရဆက်ထားဖို့ဆိုတော့သူကသဘောတူတယ်ခက်တာဟိုဘက်က NUG ကအဲ့ဒီအချိန်မှာဒီလေးကျင်ညာလိုက်တာဒီလေးကျင်ညာလိုက်တဲ့အခါကျတော့သူ့ဘက်ကပြောစရာရတော့တာပေါ့ကျွန်တော်တို့ကမလုပ်ချင်တာမဟုတ်ဘူးသူကအဲ့လိုကြီးဟိုဟာဖြစ်တဲ့အခါကျတော့ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတဲ့ဟာက နာဆာကဘက်ကဟိုပါပေါ့ပြောစရာအချိုးအချောင်းကရှိတယ်။2024ခုနှစ်ဧပြီလ24ရက်ကအင်ဒိုနီးရှားနိုင်ငံမှာကျင်းပခဲ့တဲ့အာဆီယံထိပ်သီးအစည်းအဝေးမှာမြန်မာနိုင်ငံဆိုင်ရာအာဆီယံအထူးတန်တမန်ခန့်အပ်ခွင့်ပြုရန်တွေးထွက်တန်ရုံမှုများရပ်တန့်ရန်လူသားချင်းစာနာထောက်ထားမှုအကူအညီများပေးအပ်ရန်သက်ဆိုင်သူများတွေးဆုံဆွေးနွေးကြရန်ဖန်ဆီးခံထားရသူများပြန်လွတ်ပေးရန်စတဲ့အချက်၅ချက်ကိုအကောင့်အထည်
ကျန်းချက်များကိုအကောင့်ထဲပုံမှုအားနည်းနေပြီးကျန်းချက်များကိုအကောင့်ထဲပုံနေသည့်အတွက်တရုတ်ပြည်အားအာဆီယံအဖွဲ့ဝင်နိုင်ငံတွေကနေဖြစ်တည်လာရန်နေကြောင်းဆိုကြပါရစေ။ လက်ရှိမှာအာဆီယံထိပ်သီးခေါင်းဆောင်များအစည်းအဝေးကိုအောက်တိုဘာ26ရက်မှနှစ်ဆက်ရှိရက်အထိကျင်းပရန်ပြင်ဆင်နေပြီးနာဆာကဥက္ကဋ္ဌဗိုလ်ချုပ်မူဂျီမင်းအောင်လိုင်ကိုမဖိတ်ရန်ဆုံးဖြတ်မှုများရှိသေးဟုဂျပန်သတင်းဌာနNHKကရေးသားဖော်ပြခဲ့တယ်လို့အာဆီယံဆုံးဖြတ်ချက်တရားဝင်ထုတ်ပြန်ခြင်းမရှိသေးပါဘူး။ ထို့နောက်အာဆီယံထိပ်သီးအစည်းအဝေးကိုနာဆာကဥက္ကဋ္ဌအားမဖိတ်ကြားပါကအာဆီယံအခြေခံမူ6ရက်နဲ့ဆန့်ကျင်သွားနိုင်သည့်အတွက်မြန်မာနိုင်ငံအရေးနှင့်ပတ်သက်ပြီးတစုံတရာဆုံးဖြတ်ချက်များချမှတ်ရန်မဖြစ်နိုင်ပေဖြစ်သွားမယ်လို့နိုင်ငံရေးလှလှသုံးသပ်သူတွေကဆိုကြပါရစေ။